ที่ดูแล้วไปสุดดาวน์น่ะพ่อเนาะพี่อ่ะอะตะนี้แล้วไปจังตะมี้โอ้ท้องผิวว่ะจังมาสุดดาวน์เลยแม่เนี่ยบ่เนาะอะตะนี้โอ้เนเน่ล่ะจังมาสุดดาวน์เลยสุดดาวน์น่ะดิยะนี่จังมาพี่อ่ะตะแกอะต้องอยู่แต่ขาจังมาพี่อ่ะตะแกเจซุติน่ะพ่อหลุพี่อ่ะตะแกอ่ะตะแกเนาะไม่เหลือหรอกพี่อ่ะตะแกตะแกได้ไม่เป็นเนาะไม่เหลือหรอกจังมาติอ่ะอ๋อพี่อ่ะตะแกจังมาตะแกขึ้นน่ะโอ้เป้ตัดขึ้นน่ะတော့จังมาပြောတော့จังมาแกละจังใส่เตียวผิดมะล่ะเป็นแม่จังมาโหพี่อ่ะตะแกอ่ะตุ๊กแกพ่อเนาะอาจารย์ดีโดนไล่นี่อ้องปุ๊ดว่าน่ะอั้นอั้นอ้อเว้ยจม้าตุ่ยอ่ะล่ะกันล่ะนี่นี่จม้าธรรมะไม่ตองเลยอะดูๆเป็นนั้นนี่แต่อ่ะธรรมะไม่ตองเลยอะดูตัดเตคันธรรมะไม่ตองเลยอะดูๆบาผิดแล้วส่วนจม้าโกพญาทิพย์เตคันน่ะโอ้จม้าพ่อเนาะอ๋อพญาทิพย์ตะกัดฉินเนี่ยตุ๊กว่าส่วนเนาะอดิก็เลยพ่อตะกัดตุ๊กเป้ตัดมั้ยตุ๊กเลยฉิดเตกัดมั้ยส่วนพญาทิพย์อ้องปุ๊ดว่าล่ะส่วนเราตุ่ยอ่ะอะโหမျိုးทานนาพ่อเนาะดาธรรมะเนี่ยปฐมาอ้องพ่อแต่เจ้าแต่ผมว่าจะมาพยายามคือจะมาสุดดาวไงเนี่ยพยายามคือนี่อต้องอยู่อ่ะครับจะมาบ่าวด้วยอ่ะเลยก็ตาตนาควินจะมาปรมาอะเท็งเนาะมาเตกันเนี่ยอะเท็งเนาะมาจะมาอกงค้านในเนี่ยไหนจะมาลุกไปล่ะจะมาพวกอ่ะปู่อ่ะแลปู่แม่อ่ะแลแม่เออราณะตะดิไงๆเล่นดาอะเท็งเนาะมาโตจะมาเนาะไม่ทําไม่ลุกไม่อยากไม่ทําไม่ลุกไม่อยากบ่าวเนาะปู่เราก็เนาะหามาขอเข้าเข้าน่ะช่วยๆน่ะดิครับအဲ့တော့ဒါသူတို့ဒါမှမဖြစ်လို့တိတ်တယ်မှာတော့လူငယ်ဖြစ်တဲ့အတွက်ကြောင့်ငယ်တင်တဲ့ဘဝရပါတော့အញ្ញမင်းသမီးလောက်ဖြစ်တာဟာအញ្ញအញ្ញရောပေါ့နော်အဲ့ဒါမှလည်းတရားမခင်ရကျမပါတော့ကျမကတိတ်တယ်မှာလေအော်ဘာဖြစ်လဲသူများကနော်သူများပြောတာပြောငါတို့ကအပြည့်ကံကိုအနောက်ကဘာလို့ပြလဲဟာလိုက်ကတွဲဆိုတကယ်နော်လိုက်ကတွဲဆိုဆွဲပြတာနောက်ပါတော့ကားနဲ့လူတွေအတွက်ကိုကျမတို့အကုန်လုံးအောင်ချေနေပေါ့နော်ဟာချေတော့ဘာဆော့ဟာချေတော့ဒဲဆော့အကုန်လုံးမနော်လုံးပြီလို့အတက်အပိုင်းလုံးလုံးပြရပေါ့နော်ငငယ်လေးဒါအသေးကံကဟုတ်မဲ့စိတ်တဲမှာတော့သူများလုံးမင်းသမီးဖြစ်ကျင်တယ်ပေါ့နော်အဲ့ဒီလုံးလုံးကဟိုခံစားရတာလေးပဲရှိရတော့ဟုတ်လားဒါမဲ့အမှုတော်များတဲမှာတပြည့်နဲ့အသက်အရွယ်ရလာတဲ့ခါမှာပေါ့နော်ဖျားခင်ကျမတို့အတုံးပြတဲ့ခါမှာကျမဘာကိုတွေ့ရလဲဆိုရင်သာသနာ့ဘုန်းကိုဝင်တာပေါ့နော်ကျမကိုအဖွဲချုပ်ပါကအတိမတ်ပြတယ်အဖွဲ့ချုပ်ကလည်းအတိမတ်ပြရကျမကဟိုပေါ့နော်ဘယ်လိုခေါ်လဲဟိုကျမရဲ့အတက်တာမှာပညာလည်းသူများတော့မရှိဘူးပေါ့နော်အတန်လည်းသူများတော့မရှိဘူးနောက်ကကြောင့်အဲ့လိုမျိုးတန်းလာကြောင်းလည်းမသိရဘူးဆိုတော့ကျမတငယ်နဲ့တကယ်လေးတော့နည်းနည်းရှိတယ်ဒါပေမဲ့ကျမတခုမှရှိရအရင်တက်တိရှိရကျမဒီပုံနဲ့ဆွဲဖို့လို့နော်ပြောပါမယ်ဟောကျမတက်တိရှိရအဲ့ဒီခုတော့ကောင်းတယ်အဖျားကြီးကျမကိုခွာပေးတော့ဟာအဲ့ဒါရောင်းတကယ်ရအောင်တက်တိပြရကျမဘာလုပ်လို့တင်တန်းနေပါဆိုလဲကျမလူငယ်ကောင်းဆောင်တွေဖြစ်လာတယ်ဘယ်ဖြစ်နေကြီးကလည်းလူငယ်ကောင်းဆောင်တွေဖြစ်လာတဲ့ခါမှာလဲကျမကဘာလို့ခုကကြမ်းပိုက်ပေါ့နော်ကျမတို့ပိလိပိဩဝါဒတာခိုင်းနေတဲ့စလုံးကကျမအမြဲဆွဲကဘုရားတိမောင်းနေချင်တယ်ကြောက်နေမယ်ကျမအမြဲတမ်းလာလာလာဘာလို့လို့တော်ရည်ကြွားနေမှဆိုလဲလေအများကြီးနဲ့ဝေးလာတာအဖွဲလာဆက်ချင်းမဲငလို့နေတော့ညနေကြတော့ကျမတင်ညာလိုက်တော့အာဘုမတူရတဲ့ငယ်ချင်းတွေလည်းရှိတာပေါ့နဲတီဝေးလို့ပေါင်းမှဆိုနဲပေါ့နော်လူငယ်တင်တန်းမှဆိုအဲ့လိုမျိုးဆိုကဲလာကောင်ကအမြဲတမ်းကကောင်းဆောင်တော့ပါတယ်အခုလို့ဘုရားတိပေးအယောရှိတယ်ပေါ့တကူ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 ပြောတာမင်းကတင်နာနေဘာလို့လဲဟာကိုနမသိရလို့လည်းဟိုပေါ့တော့ကျောင်းတော့အဖွဲချုပ်ကလူငယ်ကောင်းဆောင်တင်နာတပိုင်းဆိုလောက်ပြီးတော့လဲကိုနမသိရအာနဲလေးပဲမော်နဲချောင်းနေရတဲ့ငယ်ချင်းတွေအကုန်လုံးပေါ့ဟာတကားမှမသိဘူးဟာအမကပဲကောင်းဆောင်လို့ဟာတမကောင်းဆောင်လို့ခဲ့မင်းအတင်နာနိုင်လို့မကောကောင်းဆောင်လို့ရတာကြောင်းကောင်းဆောင်တယောက်ပဲပေါ့နော်ဟိုအတိုက်ချင်မှုကိုတမခံစားရချင်တမဘာမှမတတ်တာအားလုံးသူဟောကျမတို့အတိုက်ကြီးရလို့လဲပါနေငယ်လို့လဲဘာမှတော့အမြင်ပါလို့စူတောင်းမှာသူတောင်းခြင်းပေါ့နော်ခင်ဗျားကိုသူတောင်းခြင်းအမှန်တရားအရေးကြီးရတော့ကျွန်မခံလာသူတောင်းပေးတယ်ဆိုတာလေကျွန်မကိုယ်တိုင်ညှိလာတော့ကျွန်မသိပြောကားရဲ့ဘာလဲပြီးပြောတော့သူတောင်းတာနော်ကဲသူတောင်းပြီးရောကျွန်မတို့ပြန်နေကျွန်မတို့ဖွဲ့တယ်အမဲရတယ်နော်ပထမအဆုဒုတိယအဆုငဲရအဆုငဲရအခုလို့လဲဆိုတော့ကျွန်မကအဲ့ဒီလူငယ်တင်တန်းနေလောက်ကြီးနေဆိုတာလေလူငယ်တွေအကုန်လုံးပေါ့နော်ကျွန်မကတော့ငယ်တွေအေးနာမည်တွေအကုန်လုံးကဒီနာမည်တွေခုကျင်ချုံနေကျွန်မမြင်ဖရာတကယ်ကျွန်မသူတောင်းတဲ့ကားကြသူတို့အားလုံးကဘောနော်သူတမိအဖွဲ့မှာပါဝင်တဲ့လူတွေအားလုံးကတမိပြောတဲ့စကားကိုတော့ပြောတဲ့စကားပေါ့နော်တိတိကိုသူတို့စကားပေါ့နားထောင်လို့ပေါ့ဒီလိုမျိုးညှင်းညို့ဖို့ဘောနော်တယောက်နဲ့တယောက်ဘာလဲသူအခိုင်မတင်လာတာဘာမှမဖြစ်ဘူးသူကျမအဲ့ဒီစောက်ကိုချတာပေါ့ဖျားတယ်သူတို့မျက်သိပ်ပွင့်ပေါ့နာမည်ပေါ်လာမယ်နာမည်ကအရင်တစ်ခွက်တစ်ခွက်အရောက်၄၀ကျော်တယ်ဘယ်တော့ကျမအရင်ဆုံးဆက်ကတာကျမကဘောင်းဆောင်တင်ရလိုက်ပြီဆိုကျမရဲ့လုပ်ဆောင်မှာအဲ့ဒါအရင်ဆုံးကျမရဲ့အဖွဲသားတွေပုံပုံနာမမမပြောပါတော့ကျမဒုန်းတောက်ပြီးတော့သူတို့တက်တာအလုံးဆရာချင်တဲ့တော့အဲ့ဒါကျမအဘကျမတဲ့ကြီးကငွေလည်းပါငယ်တဲ့လူတော့ဟောကျေးဇူးတော်ပဲနော်တချို့အဖွဲတွေကဘာဖြစ်လို့တော့ဟောသကားနာမထောင်တာတော့ဘောနောဘောနောအဆက်တက်တက်ကြတယ်ဟာပြောလို့သူတို့မရဘူးဘောနောအဲ့လိုမျိုးတွေကြဒါပေမဲ့ကျမရဲ့ကျေးဇူးတော်နော်ဆရာချင်ကျေးဇူးကျမအဖွဲကပါတဲ့လူငယ်ကောင်းတော့လူငယ်တွေအားလုံးကျမသကားနာထောင်တယ်အမှန်တော့အချိကဟာကျမလေးတာအာအချိကကကြဒါမကကြကျွန်တော်ကနောက်လိုက်ကမဟာနော်အကုန်လုံးကတိုင်းကြီးလဲဒီလိုဘောနော
ားဘုရားသခင်ကျွတညာပြီးတညာတည်းရမကြည့်ရနော်ကျွန်မဒီတန်းတက်တယ်ဘုရားသခင်ကိုသူတော့ကျေးဇူးတော်ရှိမှမာတယ်ဘုရားသခင်ဘာလုပ်လို့ပေါ့ဘလို့ကနေသူတောင်းလဲလုံနေရချိန်မှာလည်းအမြဲတမ်းသူတောင်းလဲလုံပြရတာလည်းဘယ်မှမတောင်းလဲလာလာလာဝိုင်းအဲတနည်းအားသူ့ရခေါ်လိုက်တယ်ပြန်သူတောင်းလဲကျေးဇူးတင်တဲ့ကြောင့်ဘုရားသခင်သူ့ရတာမရတာအရေးမကြီးတို့ရပါတော့ဒါဘုရားအတွက်တို့သက်သက်အဲ့လိုမျိုးပေါ့နော်အဲ့ဒါမှမကောင်းလို့ပြရပေါ့တပြည့်ပြည့်နဲ့ဘုရားသခင်ကျွန်မရဲ့အသက်တာခါလေဒိုင်းနဲ့ဆိုပေါ့အဲ့လိုတင်လာမဟုတ်ဘူးဘုရားသခင်ကျွန်မကိုတပြည့်ပြည့်နဲ့တွန်းတင်လာတာပေါ့နော်တကူမီတကူအဲ့လိုတင်လာကတည်းကသာသနာ့ဘုန်းကြီးဟာအဲဟုတ်ပြီအပွဲတော့ကလည်းအတိမပြသာသနာ့ဘုန်းကြီးတယောက်ဖြစ်တာအဲသာသနာ့ဘုန်းမှာဘာတွေ့ရလဲဆိုတော့ဟိုဘိုးဘေးတင်သက်ကလေးကကျွန်မတို့အတက်ကြီးအမိုင်းမှာသနနာလို့ပေါ့နော်ကဲဆိုပေါ့နော်အသက်အရွယ်ကြီးအမောင်းနဲ့တငယ်ချင်းတွေပေါ့အဲ့လောက်ကြီးရဲ့လူတွေကလည်းရှိရခါဒါဘာလို့ဘာသူတို့တိုင်ကမှာဒါယုံကြည်သူချင်းနဲ့နော်ဒီအသိတော်ကြီးကပြည်အသိတော်ကြီးကကျင့်သူပြုသူနဲ့တပည့်တော်သူပဲဒါဟုတ်ပြီဘာလို့ဟိုပြည်အသိတော်ကလည်းဟိုခန့်ရတယ်ဟုတ်ပြီအဖွဲတော်ကလည်းခန့်တော့မှဒီမှာသာသနာ့ဝန်တောင်ကဟိုဒီဆရာမကတော့ဘာလို့လဲဆိုတော့သူကဘုမလို့ပေါ့ဒီမှာဘလို့နဲ့နှိုင်းလဲဆိုတော့ဘုမလို့ပေါ့ဗာလဲကျမ်းစာကျောင်းသင်တရားပေါ့နော်မဟုတ်တဲ့အတွက်ကြောင့်ကျွန်မတို့အနေနဲ့လည်းဟိုပေါ့ငယ်နေနေတယ်ကျွန်မလည်းသူတို့တည်းများလည်းအသက်လည်းငယ်တော့သူတို့တည်းကျွန်မသိပြီးတော့ပေါ့လူပေါ့လူအပေါ်ရန်ကိုကြည့်ပါတော့ဒါပေမဲ့ကျွန်မတည်းကျွန်မဘလို့မကြည့်ကျွန်မအားလုံးရဲ့အသက်တာကိုနာမည်တက်ပြီးကျွန်မသိတော့ကျွန်မရဲ့တပည့်တော်ကျွန်မရှိရဲ့လူကြီးရမယ်တော့ခလေးငယ်ဆုံးခလေးကြီးကျွန်မ KG တိုင်းပေါ့နော်ခလေးစနေတခုတင်တဲ့ခလေးကြီးကျွန်မနာမည်တက်သူတော့သူတောင်းတဲ့အခါမှာဘုရားရှင်ပြင်ဆင်ပေးတယ်သူတို့သိမကြည့်နားအဲ့ဒီတော့ကျမကဘာလဲမင်းကကျမတပည့်တော်ကမှလက်တော်ဝိပုကျင်းအဲနားတယ်အဲမနားလည်းကမနားလည်းဘူးတချို့လက်ခံတာကျမကတော့မရကျမတို့အကလုံးပေါ့နော်အစီစဉ်ချပြီးတော့မှကျမတို့အကလုံးလောက်တာအကလုံးပါဝင်တဲ့အဖွားတွေတရားအသက်55နှစ်အဖွားတွေအသက်85နှစ်အဖွားတွေနော်အကလုံးတက်တယ်ကျမတို့ဒီဝိပုကျင်းတွေမှာဘုရားတော်ပေါ့နည်းနည်းပေါ့နော်နည်းနည်းအမင်းရုံပေါ့ဟိုမှာမဖြစ်တဲ့ဘူးပေါ့နော်ဟာအားလည်းမဒီပါအဲ့လိုမျိုးပေါ့သူကြည့်ရတယ်အားရထားတော့ကမတက်ဘူးမတက်တဲ့ခါကျကျမသိတယ်လေကျမသိတယ်ဘာလို့ပေါ့ယေရှုနာမနဲ့ဆိုဘယ်ယောင်မမနေနိုင်လေယေရှုနာမနဲ့ဆိုဘယ်ယောင်မမနေနိုင်တန်ကိုရအတက်ချင်မှလည်းသူတို့ချင်းမှာပုံသက်ပြောင်းဖြစ်ရဖြစ်ရမယ်ဆိုတော့ကျမကအကောင်းဆုံးကျမလုပ်ပေးတယ်ကျမရဲ့ခန္ဓာစိတ်ဝိညာဉ်နော်ဘုရားသခင်ဘုရားသခင်ကလည်းပြောတာနဲ့မင်းလူဝမချင်းရဲ့နဲ့နော်မြင်နေရတဲ့ကိုမချစ်ဖဲနဲ့ငါ့ကိုချစ်တဲ့သူကလည်းအလားလိန်တော်တာပဲနော်လိန်တော်တာပဲဆိုမချစ်လို့မရအောင်အမေကျမကပုံမှာအဲ့ဒီလိုမရှိတဲ့လူတွေလည်းကျမပေါ်ချစ်တယ်ကျမကမတွေ့ကြတော့ပိုးသွားတယ်အဲ့ဒီမှာနော်တော့ဘယ်လိုလဲဟိုကောဟိုကဖြစ်လာလို့သူတို့အနေနဲ့လေဟိုတကယ်မှသူတို့ကတိကွတ်ဖြစ်နေမှာပေါ့နော်ဟိုတကယ်တကယ်ဖြစ်နေမှာဖြစ်နေမှာကျမကကျမသူ့ကိုဟာတောင်းပြီးတော့သူတို့အိမ်ကိုသွားမှာမဟုတ်ဘူးနော်ဘာဖြစ်တော့ကျမတက်တယ်အမနေကောင်းလားနေကောင်းလားသူတောင်းပေးတယ်နော်သူတောင်းပေးတယ်အားပေးတော့ဘာပေါ့ရည်တယ်ကျမအရင်ရည်တယ်အောင်ပြောဘုရားခင်ကျမကလေအဲ့ဒီကျမကလည်းပျော်ပျော်ချင်းချင်းနေတတ်တယ်ပေါ့နော်အဲ့တော့ကျမသူ့ကိုသူတို့သိရမှာဘယ်လိုမျိုးဖြစ်နေပြီမှာကျမရဲ့မြစ်တာကျမတို့ကကောင်းလို့ဒါယုံကြည်သူချင်းချင်းနဲ့တွေ့ကြုံရတဲ့အကြေကြေတခုပေါ့နော်။အဲကျမတို့ကိုကောင်းလို့တော့လေ။ကျမဘာမှဖျားတကယ်ကိုဆူတောင်းလို့တော့နှစ်နှစ်ကျော်ဆူတောင်းရ။အဲ့ဒီမျိုးသမီးယုံကြည်သူချင်းချင်းမဲ့နော်။အဲ့ဒီမျိုးသမီးကကျမဆူတောင်းနှစ်နှစ်နဲ့သုံးလကြာ။ကျမတိတ်ချောင်းဒိတ်ခွဲရတာကျမစပြီးဆူတောင်းလို့လာ။ဖျားတကယ်ဒီမျိုးသမီးပေါ့နော်။ဟိုသမီးအပေါ်မှာပေါ့နော်။ဟိုဖျားတကယ်နိုင်ချစ်ချင်းမေတ္တာအတူတူဇလုံးတော့ကတော့ချစ်ချင်းမေတ္တာနဲ့ချစ်လာဖို့ပေါ့နော်။ဆူတောင်းလေ။သူတောင်းနေကြတဲ့လူတွေကအဲ့အားနဲ့ကောင်းမကြဘာလို့လဲကောင်းမကြလဲပေါ့နော်အဲ့တော့ကျမရဲ့တပည့်တော်ကတော့တိုက်ကြွယ်ရှိတယ်ဘုကလေးရှိရှိတယ်တနေ့ကူနော်တိုက်ကြွယ်ရနေစားတော့ကျမတို့အသိအသိပေါ့နော်တနေ့ကူဒီကျမရှိတယ်ပေါ့နော်အဲ့ဒီလူမျိုးလောက်ဆောင်တဲ့အခါမှာကျမဘာတွေ့ရလဲအဲ့ဒီအမျိုးသမီးကိုသူတောင်းနေနှစ်နှစ်နဲ့သုံးလပြည့်တဲ့အခါမှာဘလို့ပြည့်လာလဲဆိုတော့သူကအသာန်ကြီးသူ့ရဲ့စိတ်နှလုံးထဲမှာကျမကိုဒီလိုဖြစ်နေတာအထင်ကြီးဘူးလေအဲ့လိုမျိုးပါလားဒါအေးအဲ့လိုမျိုးပုံစံမျိုးရှိပေမဲ့ကျမသူ့ကိုမေတ္တာပြတယ်ဘလုံးလုံးနဲ့တော့ညွှန်ဦးသူတင်တယ်ပေါ့နော်ကျမတို့အတင်းတော့ညွှန်ဦးသူတင်တဲ့ချိန်တက်ကမှအဲ့ညွှန်ဦးသူတင်တဲ့မှာအာသူ့တူမာလေးရတယ်တူကအနောက်ကလိုင်းလိုက်ချောင်းနေရပေါ့ကျမသူ့လည်းမကြည့်အောင်သူလာကြည့်နေမှလည်းမသိဘူးအဲ့ကျမတို့ကလေးကလုံးရေချိုးပေးတာဖက်ရချိုးပေးဟာကျမတို့တဏှာလေးမိတယ်ခွတ်ဟာကိုရေးကြေးပေါ့နော်အားမသူသူတော့ဆော့လေးမိဟာသူကကလေးတွေလာတာကိုအတင်းတော့ညွှန်ဦးသူတော်လေးကျမတို့တပည့်တော်သူကကလေးတွေပေါ့တော်သားလေးတွေပေါ့အဲ့ကလေးလေးတွေအကုန်လုံးလာကြဟာတချို့ကလည်းဘွက်ကြိုက်တယ်ဆိုဘကွက်ပေါ့ဟာတချို့ကလည်းပန်းမုံမုံကြိုက်တယ်ဆိုပန်းမုံမုံတော့ကွက်ပဲကျမတို့လည်းလေးပြရတယ်ပေါ့သွေးတဲ့လူကသွေးကျမပေါင်ပေါ်မှာတုတ်တူမလေးကိုတုတ်တူမလေးကိုကျမကလူပေါ့တင်ပြီးတော့ကတဏှာလေးသေးတော့ငေါငေါတော့မင်းမလားသူကအဲ့နေကွင်းကိုတွေ့လာဟိုအမျိုးသမီးကမကလေးကတူကြည့်အောင်ကြည့်အောင်ကျမမသိဘူးပေါ့နော်။အဲကျမသေးတာသူ့အမေကလေးကိုပေါ့နော်ပြောကျမတို့ကတော့အရာတိုင်းကတော့လုပ်ပေးတာပါတူတူမလေးတွေကိုပေါ့နော်။ဒါပေမဲ့တူလာကြည့်တဲ့ချိန်ကတူတူမလေးကိုကျမဒီလိုမျိုးယူရပြီးကျင်းလာပြီးလုပ်ပေးနေတော့သူတစ်ချက်တွေ့ပါ။အဲ့တစ်ချက်သူနည်းနည်းသိတယ်မှာဖြစ်ပါမော်ဒီလိုပါလားတော့သိပါပါပေါ့နော်။အဲ့လိုမျိုးတစ်ချက်ကနောက်ကသူ့မြင်မှ
tu ya kok tu lah biologi betul lah. Atu ni mana tak ema bono, tak ema alam bono. Mungkin dia kah malu lah tu siang tu ya. Siang bono, siang dia nak kah macam mana? Cuma tengok macam tu ya. Mereka tu, no, lumeh. Cuma tu, mereka dah dahaya. Tak kongsi cuma no, dia pergi. No, dah baca cuma video tu juga beri. Atu lu lu siye banyak tu. Kongsi mana? Ni dah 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 terpuai video. เราทำต่างไปเลยว่าจะมาเราทำอะไรสุดท้ายไปเลยว่าเนาะเราอาจจะว่าเสียหัวว่าอะไรบ้างเนาะแต่ในเรื่องนี้ผมเคยดีเนี่ยก็จะต้องรู้เลยว่าเฮ้ยจะมาเนี่ยตัวผมอะเนาะตัวจะมาผมเป็นยังไงเนี่ยจะมาเอาเราทำไปเลยว่าตัวที่ได้ทำมาถูกน่าจะถูกกว่าไอ้แม่เนี่ยต้องมาเปลี่ยนเช่นเปลี่ยนที่ไหนตัวเป็นกับว่าเนาะสิ่งนั้นเราไม่ฟูเลยมาจากไหนกันว่าเนาะตัวที่น้องนี่เลยที่นี่แหละสิ่งนั้นผมเปลี่ยนที่ไหนอะบอกเปลี่ยนเป็นเปลี่
没打的，没哪里啊，打六条管了，这这样我去了，没哪里啊，打六，天表的，别再乱飞，咱们的，你看着，那什么球球啦，没跑啦，打不了，都都也都也在干活，对嘛不咯？咱们说人家接住了，亲们，哪有没都明白，再要把么带，这没得也，没得。但是我也打的都没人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 的你看这银行好表面，银行好表面哎，那做完工了嘛，那银行表面对，对吧？快就嘛，反正我那对面对啊，那对面对的看着多，真的对呢。听着啦，哎，都我怕赌也呗，赌钱啊，要我赌也不让咱来，在外面地被来了，容易赌，把他嘞，就就我快点，马路被他嘞，是耶，在外面地没地嘛，他来不了我呀，是呀，被雷要上来，江水又被嘛，那个这里的江，在外面地被嘛，雷地好比将来大龙江的，压了多少嘛不啦，嗯，给给。不要的给我表表了，这么好的看没看嘛？这么好不要的给我都没给我穿上不看嘛？这么好，路也也多呢，几路没下铺，真的妈妈的呀，太没用心了，人啊喂！不要的没下的看家，不要的看家的别别的把别的啊几路的呀，嘿嘿，别别的路没撇的，我伢的话呢，啊路没管了，就别管的，伢还是的，啊喂，这么多嘞，这么没讲。妈，这么哎，我就话这么跟俺妈这把的，啊路管了，啊路不要的，这么一问给你，不不咯？当然干的过，把我们要弄得干，吃掉了，对吗？怎么吃掉了？怎么吃掉了啦？地打的那不蛮弄得干，怎么吃掉了？哪样不要？打的那不要紧，本来要表面的，哎，这个累呀，本来没机会的，都没交过的，妈。啊，那天嘛，都啊，都啊，都啊，地里的活，你的山比较，面嘛，俺们那块多，路也面，面子那块，俺们那块，怎么比路来路，怎么没有了呢？没了嘛，还是要做。我们把屋嘞，爸妈没把完，俺们买了，怎么还进来的？都地路没了呀，怎么还进来的？喏，把屋弄了做，这个呢，这地看要偏安的了，怎么好多在地看我，怎么路了？啊，偏安我吃的多，然后偏安的啊，怎么偏安的看见那干嘛？把路了去的，偏安的路了去的，都打的没叫，偏路进来也怕，都我吃不了嘛，寂寞呀，偏安的寂寞嘛，都我吃不了嘛，等那老舅嘛回避吧。偏安的看见那，那怎么路堵住了？怎么这样？那我怕嘞，那回头都得吃到。培养的肯定啊，讲的，不然我们地里的都有，这嘛都好不了的。地单位东西啊，用起来嘛气力的。哎呦，这边呢，这边看那看家，哦，这嘛都对中华的，哎呀，你讲喏，啊，开开的嘛，这嘛培养的肯定嘛，这嘛什么该做培养的肯，嘛靠阿米做，这嘛都不嘛靠喏，这嘛都老干部不乱弄，乱干嘛这嘛怕嘞，对不对？不喏，这嘛做单位的嘛，培养的肯定嘛，我这个，喏，培养的肯定要培养的。怎么怎么做单位积压的？怎么做的高龙去嘛？不对，怎么做了？怎么聊的做单位便宜呀？啊，有积压的都听得光呢。啊，别的给，啊，别的我就把锅背落来做了。啊，别的我等下进入来干活了。怎么苗都做了？别的，啊，你们刚毕业那个都你们刚做，别的给。等明天不干了，我就拿别的给你。哎，那是我的嘛。别的给，帮助做，等明天没单子那么的，没对，怎么啊？难嘛的呀？等明天我呢？啊，买的呀，高龙我呢？那为妈妈的。但那小马就在那来做，我嘛叫工人在弄嘛，是吧？这嘛没那个，平时平哎嘛，那都没那么干活，就弄平时平的，对吧？平时平的，都没没做，嗯，把在弄嘛，到在那做嘛，哦，哎呀，白在了，我不能弄做，这嘛没那这嘛这嘛，平时平的这嘛，
那他妈现在没有那三道的那产业的，那我边上走的嘛，免得干嘛的树枝都压嘛，边上走的都免落落来嘛啊，俺就没跑边上走，要啥嘛？这半年不搞那路，这哪年不搞那路去？俺就弄那不搞那也，俺就没跑，还别跑，边上跟干嘛的那边上在走，还在。俺就没有生产那干嘛怕这样的，还说了，喏，那咱跟那贵的苦嘛，喏，他妈说这怕这样的。这马路一条条街，没有啥条街，外面哪呢？不过那马路有苦啥了，不咯？苦哪都不屁股哟，那马路挤挤不？那老地方呢？哎呀，这马路光烂的了，不咯？有啥钱嘛？你那光烂嘛？哎呀，家伙，尤其都哎呀，俺还没事的，我乌拉巴公啊，我这马忙的，这呀太忙了，这马忙的，这马忙的呀，哎妈，就把单位给，哎，这马忙的呀，真的真的，生了他妈公啊，为了，不他妈的，这马路谁看哪的没呀？这马路过来呢？咱这边嘛，咱在那屋里跑到那里，那里的别在说讲，这马后边可能是羊，哎呀，这马毛的话，这马怪粗啊，这马裤米长外露的，米长外比较粗啊，哎，咱在那裤腰的，那裤腰毛呢？哎，你莫，我来看，哎，都啊不大不大，后面呢，都啊都啊，都啊不大不大，那马羊露的皮，这后边多，这都来盖了我呢，啊，都苗子米来啃我，我那个米来圆的嘛多，不大不大也有我呢，我这马裤子，这马裤子完都对我弄的，他给学他了呢，啊，多来看见了。哎，路都要看嘛，还不如别打那包呢，都丢在庄上嘛。都老板说打过打过了嘛，哎，那那就说，你他妈有，那不哎，你说这边呢抓着没的？来，这枪我撇别来了。哎呦，哎呦，他妈的，他妈老几片了，几个，好他妈呀，在哪不呢？哎，你都干了，废话，那么老难了，对吧？他妈，那他妈阿姑婆，明儿来他妈了，再说一把，说一老不雅的。哎呀，那我不打不打，那要给五米呢？哎，那不如别打那包，那个哎呦，那个别打，他妈输掉没，把他妈都能打。这样吧没那这么多空啊了，但是那比较麻烦吧，是吧？你比如说，哎，那都我这样的话，对吧？这样嘛，这样我还不管他东西。哎，这么大些的嘛，啊，这么喏，啊，我们这儿我们的南方一位，哇，那这么嘛三天呢，我早上他送到的。哎，对对，要加一位，这么大些我呗，要加嘛么挺多的。俺们爷爷呢，讲呢，天冷了，天热了，不能这样嘛。啊，除了俺那带带，俺不带，俺那么带带不，这么孤单，三天呢。这样嘛的，这样的，弟弟大家嘛，都没有都有，冲来来个，弟弟大家嘛，弟弟大家都来，妈妈了，悠悠么好过的，啊，弟弟来老几个片面，俺那个来的我要个这样的娘嘛，弟弟，弟弟的，这样这样子的，我话弟弟的，那光荣光荣，光荣老回来的啵，啊，弟弟，哎呀，这样嘛的，比较嘛，俺也这样的，来骂我，骗不来呀，都爱面的呀，跟啥啵呢，跟啥啵，面的呀，挺好听，养的。他娘的，老公咯，老得啦嘛，表奶奶，他娘老都来俺也做呢，他娘没个，你老弟要转人呢，他娘那个弟弟他们这个来打表，骗的来呀，妈的，都说不过，那妈的骗的呀，不喏，哎，你住的嘛，你呢，不咋办了，苏丹回来，哪个我这有嘛不喏，到底苏丹回来，不如都也，都挨着不喏，这我娃打来过百姓，都他们啥不？你看都也不过呢，都都也，都没了解他，都啊，可怜那样家的，哎，没有什么可怜那样些，家家都送完了呢。俺那个都，我说这边快递多，这边包呢，快递也是呀 ，NGO 快递也是呀。俺都拆回来的家家都，三楼包了，得了，那么低了，三楼把都来背的，我都也三万年也做不过，直接背俺那个包，俺那个。你这个怎么了？但是那酒啊，那家伙，把这个呢，那可能弄烧的呀，把这个，那么家伙怎么把这个呀，这是偏的更难的呢？怎么？因为昨天要看你懂也是强化中，怎么偏的呢？大老婆用几多都帮侬的，别谁进都没要的呢？他为啥得不压得进啊？偏的更低，明明的，万一要大老婆送侬的单，留的单的多，吃东西了怎么？天天弄个把多的嘛，方便的。哎呦，这马路的，天哪，老娘嘛，天天没走。天哪，这个大路，永远都在那边，毕竟我们要走，没要的。天哪，这个我们永远都在那边，想嘛，那边毕竟我们要的。哎呦，这马路，这马路嘛，大路嘛，我嘛大路嘛来着。这马路嘛，天哪，这个对比永远比他们那个这马路要彪。没对呀，这个这马路嘛，彪不露露腿。哎呀，这马路嘛，彪这个。
chết thế đấy, nó là quý vị nên mà mang tết đấy, nó thì ăn cái gì cũng nói để chim mai này, còn nó bây giờ nó cũng biết đã đi, thì ăn cái gì xem cái nhà mai thì đã cho một món một lâu luôn rồi, một lời, rồi cho mọi người cùng nhau ăn nốt chửi, con nào có vô này nó, thôi, con nào không vô này, nó cho mọi người cùng nhau lấy chim ra chim mai này nó, họ mà thế nào nó cho này nó, rồi cho mọi người, nó cho mọi người, mà không thế nào được, cho mọi người nốt, cho mọi người nốt cái gì cho mọi người làm nó. Ở chỗ mong được cả xem là có con mẹ ở tì con mẹ ở nhà chú ấy chú mong được con mẹ chú ấy nó xem ra nó chú mong xem là mất con đời rồi bật lâu yêu người gì nó họ là bật lâu đời rồi chú mong tôi chê mà tan kè tan kìa tan kìa bất tan chị này mùa đông rồi nhà đấy họ đóng rồi xích ra thì nghĩ chẳng được chứ hả anh lúc bất tan chị nào vừa rồi chú gặp bà nấu ăn lại tôi ấy của xích ra chị mà tôi đem mẹ tôi tài bộ nó chú mong là nấu tao lại bất ngờ cho mà bảo được, nó đang chỉ đang quấy tôi nhà được quấy tôi mà tôi ngủ họ tán gì, tán gì mà cho mà sinh nhật, tán được gì, tán được gì là tôi nghĩ mà tán sinh nhật lớn lâu rồi nè, nó chán rồi tôi đau nè, tán được gì, tôi ngủ không ai về bà cha bà rồi cho mà bảo quấy ra làm gái gì, quấy ra đi làm gái gì rồi, tán được gì cho mà trao cái vậy được rồi, ta đi xì rồi, anh nào tán được gì chế được rồi chứ mà, tán được gì, tôi ngủ quấy ra còn nó quấy mà tán được gì cho mà yên đâu, tối vậy, cho mà sụt đau, tôi ngủ không ai về bà. Nhà được, ở đây có bây giờ mà sụp đầu này, giờ thì lại quỳ luôn bây giờ, nhà bây giờ được chứ mà, nhưng nó bây giờ thì là mấy ô tô biểu nó bây giờ thì là một chim vật, tao nghĩ là thì đáng gì chán gì đâu, tao nói gì đâu, tao thì chán gì tao nói gì, ai làm mà chắp lên mày nhỉ? Chắp lên mày nhỉ? Chứ mà tại cái món bài thì nó chết đi đã, à biết mà mặc bốn thì bài nhà thâu lụm nhỉ? Thôi rồi, anh luôn rồi, đáng gì rồi, đáng gì vậy? Tại cả là cả, cả là tao nói, ở đây tao nói gì? Anh nói chuyện ha là tao học thiệt thật. Biết một cảnh chúng ta phải hát cái chúng ta hát cái tâm ý này tu ba chi này rồi tâm ý giống gì là phải hát cái cô nó đợi tâm ý ở lâu lâu thì này thì tân ai chứ mà là tâm ý phải hát cái đợi lâu lâu chẳng tâm ý không ai biết bằng phải hát cái chúng ta thu đau này rồi anh em cũng đông tông nhẹ tông nhẹ mà chúng ta thu đau hơn là bao giờ chúng ta nã mà chi vậy chúng ta anh mấy đại là khỏe nó tâm ý lấy này về mà để chỉ ni mà nã tông ra là cô anh na chi nào đó tự giác của nó thì biết lùi chào một tí vậy tâm ý lấy à quả là bây giờ đặt tay quay ra này chúng ta nó ăn xem bao nhiêu một bảy bảy này nó lục quay ra để khảo mà chúng ta là mình như muốn là được gì chúng ta mình như muốn là được chúng ta không có tự nhiên được nhà hai người nó là vậy thì nhau nó bảo là mấy giờ à rồi từ ngày chín thì học của nó đi tối ngày trời mà bây giờ nó có công nhân nào thì mình biết rồi đó แล้วก็ตัวแต่ผู้บาเลยก็ตีด่าเราเนาะบาจะได้ตีกันในจังหวะเราอ่ะเออหมดเลยก็ไอ้ต้องยังจำเป็นเหตุจ้าจังหวะสุดดาวมีช้าทุกคนสุดดาวช้าทุกคนต้องมีดีเนี่ยตายเว้ยเนาะอยากที่เห็นเนี่ยจังหวะแค่เราว่าเวลาก่อนเนาะแค่เวลาเราใส่แกเช่นเนาะเอาคนนู้นเจ็ดตีช้าทุ่งเลยตีช้าเจ้าหัวเลยหมูด้วยสุดหรอหมูอย่างเดียวเลยจังหวะไปทุ่งดาวเยอะมากกูอ่ะจะมาน้ำมันน้ำเยอะมาแทนที่เราเนาะยังไงเดี๋ยวหนูจะมาเจ้าพี่อะไรอ้ามากเ
妈来归爸呗，啊，俺们人家的妈哦，过来接接俺们家了嘞，啊，你妈来那归爸呗，那没哎，把家伙呢，我俺老婆这样来家伙呢，我俺老婆每个礼都每个礼亲戚问我，他说胖子每个礼呗，哎，不管他得看一个嘞，俺老婆要家里的干净的话，叫他记得要了，啊，因为给你增加点表，别拿了。谁家的要在那买的要家的我们好呢没个样那没个样没个样今天我的要家的好我就让你家一家大家哎呦我们乱我了要家的好我忘了我的好啊我把我们背到的话当然背来了我们没有了背来没有我还说他今天就弟弟呢叫我们爸的呢怎么叫我们弟弟不把一家大家哎呀呀就妈妈要家的都没有我把他们听到了呀这个人家对不对我在那把他们不背了你在里面别打扰教导我那家里要没个聊得太开心了啊没人玩了我的啊那没有你妈说哦对我比大家讲我没压过了我已经我还没有去了开压过了哎对嘛把我都压来了我给的我呢这个呢他压的挺多这个表这个呢这个呢送了那些钱的对呀也给给你的吧对呀也做到了嘛对吧然后我偏偏弄了细的偏偏也我都给吃的都要当什么的呀偏偏也讲我呢好多在这个我就忘了半倍路的我呢啊你在家里不忙弄啊我光你别动了不知道啊就他在那么干呢啊都不能啊啊都不能啊我偏偏是呀这么没呗我不不不没啊别他家里我把奶奶我送来你吧叫啊门楼啊我呢啊就我里拉的大家啊他们呢在楼上我把你在那呢哎呀啊那么老高俺那偏偏在大路哪有俺那么安全啊俺那么偏偏去的
เราไม่รู้เหมือนกันพี่เจ้าพี่อาเนี่ยที่จะมาเนี่ยอาเปียบเนาะจะมาแต่ดาวส่งอาไปเนี่ยตัวเดียวมาเลยนี่จะมาคลีดีแต่ยาตรงเนี่ยเชียร์ยังไงเลยไอ้ตาเนี่ยต้องมีไอ้ตัวเราอยากมาตัวกูคริสต์มาก็จะมาวันนั้นแต่เนี่ยจะมาลูกที่พี่เราต้องมาคริสต์มาลงมาเลยแล้วก็จะคลีดีโอ้ในมาบ้างหมดในมาบ้างมาในมาบ้างแต่ยาตรงนั้นเชียร์ยาวชีเลยก็เนาะไปช่วยคลีดอะไรแต่เนี่ยแต่เนี่ยมาอู้ยังตาโตเลยคลีดยาตาโตเลยถ้าตรงนี้เสี้ยนเลยค่ะจะมีว่าเดี๋ยวยังมาบังบุญนั่งตอนนู้นเลยจะมาดูเนี่ยหาลำเป็นหมอนจะมาดูดาอู้เลี้ยวสาวมาเด็กค่ะจะเมื่อตุ้มตีเนี่ยคุณบอกเนาะจะมาอู้ที่มาตามเวรกันที่รู้แต่ตัวเจ้าเสียมาอู้ตัวพี่เราก็เนาะจะมาอู้เท่าเป็นหมอเมื่อตุ้มตีเนี่ยอาทิตย์มันเนี่ยนั่งในเชียงเมื่อตุ้มตีเนี่ยน่าตามเว
တောင်းမပေးတာကျွန်မလောက်တယ်ဘုရားတက်ကြီးသူကကျွန်မနဲ့တော့အမင်းနဲ့မင်းသားနာတယ်နော်ဟောတောင်းမဟုတ်ဟောဟိုပြည့်နှစ်တောင်းဘယ်ကပြည့်နှစ်တောင်းအမျိုးသမီးသိရအမျိုးသမီးသိရပေးတဲ့နှစ်တောင်းလေအတင်းတော်ကနေတိတူတူကိုတတောင်းမဟုတ်အဲ့သုံးတောင်းလေကျွန်မတို့ဒီသာသနာကွင်းနှစ်ပွင့်ကိုကျမလည်းပဲနားခဏခဏလည်းအတင်းတော်ရမှာလည်းဘုနာတော်တိုက်ကြအဲ့တော့ကျမပါလို့ပြရတယ်ကမတူတာဘာလို့လဲဘုရားတကယ်ဆိုတော့ဆောင်းငယ်ကျေးဇူးတော်ပဲဒီကနေ့က3သိန်းပုံရတယ်ဝိပ္ပိတင်ပေါ်တော့200ပေါင်းလောက်တာ3သိန်းရတယ်သူတောင်းလာတယ်ကျမရတယ်ရှိတာတော့1000ကျွဲလို့က3000လို့လေအ3သိန်းလုံးမှာရတယ်မာတာပါဟောအမကြီးကလည်းပို့တယ်ကျမဒီမလေးတွေလည်းပို့တယ်ပေါ့နော်ဘုလို့မသူဘုဘုရားတကယ်လည်းပို့လဲမပေးတို့တီးအော်တဲ့တော့မင်းတို့ဒီလိုက်တော့ဝဲအောင်လို့ပြည်ရအောင်မင်းလူငယ်ရတယ်ဒီလိုက်ဖွက်တီးပါဘာလို့သူကပြောင်းလဲတိကျမှန်မှန်တရားတယ်ငန်းတန်းတော်ရဲ့ဘုရော့တော်တယ်ဒီမှာအမြဲတော့ဒီမှာဖွက်တယ်ဒီမှာအမြဲတော့ဟိုကျွန်မရဲ့တတိတော်ဆိုတော့အမြဲတော့ဒီမှာသူပြောပဲချင်းတွေ့နေတယ်အဲ့လိုလဲတော့အမင်းပေါ့နော်ဟိုအနောက်ချက်တွေကြည့်တယ်ကြည့်ပေမဲ့ဒီမှာတော့ဆုပြီးတော့နော်ဘုဒ္ဓကုနေပါဆိုကျွန်တော်တို့တောင်းစီပဲမှာခဏရောက်ပဲရှိအမောင်တပည့်တော်ဒီမှာသူတောင်းချီကို800အဲ့ဒါဘီဒူဝေလာလဲဘုံတက်တက်ကြားကိုလေဟိုပါလေနော်ဘိုးသိရှိတဲ့တော့တန်တဲ့လူရွေတွေပါလားအလုတ်တနေ့ကုန်ပေါ့သူတို့မိသားစုစားဖို့တောင်းဖို့အတွက်ကိုလက်လုံလက်သားပေါ့နေသားပေါ့နော်။ဘာညာဆင်းရဲတဲ့ညာလေးဆိုတော့လေလောက်တယ်မိပါတယ်ပါရဘုံမတက်တာတက်နိုင်တဲ့လူပြောပြီးရှိတာဆိုတော့တဲ့အဲ့ဗုဒ္ဓဘုန်းလေးသူတောင်းချီပေးဆိုရင်အဖွားလေးပါရည်နဲ့ကျမတို့အိမ်ဒီမှာသမင်းချက်ဟင်းချက်ကြံနေတဲ့အမေလေးပေါ့နော်အဲ့မိရင်းနဲ့အပေါ်ပေါင်းတက်တော့800ရောက်အဲ့ဒါပုံမှန်မပြတ်ဘူးကျမတို့ပေါ့နော်ဗုဒ္ဓဘုရင်တို့ထူတောင်းတယ်ဆနေနေ့ဆိုဆန်နေ့စကူဆနေနေ့ဆိုဆန်နေ့စကူပေါ့နော်အဆန်နေ့စကူနဲ့တက်ကြွယ်ပေါ့တက်ကြွယ်အဖိုးအဖားတွေဗိုလ်လန်တီးဟာကျမတို့ပေါ့နော်အတင်းတော်ကနေပြောမှဟိုပေါ့ကျမတို့တက်ကြွယ်ပေါ့တက်ကြွယ်စောက်ကြောင်ရေးဆိုပေါ့ဘိုးဘတက်ကြွယ်စောက်ကြောင်ရေးဆိုလုံးတက်ခါမှာအဲ့ဒီမှာပါတော့ဗိုလ်လန်တီးဟာကျမတို့ပေါ့ဖော်ဝင်တယ်ကျမတို့ယူလာလဲပါတယ်ပေါ့နော်ဒါမှ90ကျော်အဖားတွေရှိရဲ80ကျော်အဖားတွေရှိရဲ80ကျော်ပေါ့နော်အဖားတွေရှိရဲတော့အဲ့ဒီအဖားတွေရဲ့အိမ်မျိုးတိုင်းတစ်စင်းပေါ့ဒါဆနေ့ကူပြရတဲ့အငယ်ပြီးတော့အကြီးတော့ပါနော်အငယ်လေးတွေတင်ပြရတယ်ပေါ့ဆိုအကြီးပြရတယ်လို့ကျမရဲ့လုံဆောင်မှုပြောပြပါနော်နောက်အတင်းတော်မှာကြတော့အမျိုးသမီးမှာအတွင်းဘူးအဲ့တော့မျိုးသမားအတွေ့အကြုံတော့အဲ့ဒါလူငယ်ပါကြလူငယ်ကြချိုးကြီးလေချိုးကြီးလေကျွန်တော်ချိုးကြီးလို့ပဲပြောတယ်ကျွန်မချိုးကြီးတော့အတက်လာတဲ့ကြာကကလေးတွေဆိုတော့ခင်မင်းကချိုးကြီးလေအနီချိုးအတော့ဥက္ကဋ္ဌလူငယ်မှကြဥက္ကဋ္ဌပေါ့ဟောဒီတနေ့ခုလုံမှာမလုပ်ဘူးခေတီရကျွန်မတင်တာခေတီရနေရတော့ဘဏ္ဍာရေးပေါ့နော်ဓမ္မပညာဘဏ္ဍာရေးဘာလို့လဲကျွန်မစက်ကနေတော့ဘာကြောင့်လဲဆိုတော့ကျွန်မခင်ဗျားတစ်ခေတ်ပေါ့နော်ဟိုကျွန်တော်ခွန်အားယူပေါ့ညယနေ့အကုန်လုံးတပြေးညီပေါ့နော်အတင်းတော်မှတော့အားလုံးမင်းရလို့လေနော်အခုတက်ကပ်ပြီးလှုပ်ဆောင်တဲ့အခါမှာဘုရားသခင်ကမင်းငယ်တော့ကျွန်မဆူတောင်းတော့ဘုရားသခင်ခိုင်းပြီပေါ့နော်လှုပ်ပြီးတော့ဟလာကျွန်မဘာလို့သစ္စာပေါ့ဘုရားသခင်ကခွန်အားယူပြီးလှုပ်ဖို့ပဲကျွန်မမှရှိရတော့အဲ့လိုမျိုးပါတော့ဒါကြောင့်မို့ကျွန်မတယောက်စီတိုင်းအတ္တတာမှာကျွန်မကလှုပ်ပေါ့ကျွန်မကငငယ်ကကျွန်မအရင်စသဖြင့်ပဲအရင်တိုင်လိုက်တိုင်နဲ့အမားရီရောအပူရီရောပါအပြင်းနဲ့မင်းတို့အရင်တိုက်တယ်ဒါကတော့ကတိုင်းရံပြီးတော့ကျွန်မရင်လုံးကြည့်ရတော့အပြင်းအားကောင်းတယ်အပြင်းအားမကောင်းပါဘူးလေအပြင်းတော့အပြင်းအားလိုက်တယ်ခဏခဏကျွန်မကျွန်မမေကသမီးတို့လာရမှန်းပြောလို့ငငယ်ကစသဖြင့်လာတော့သူအစသဖြင့်ကျွန်မနဲ့ကြားလို့ဆိုအဲ့ဒီအင်းကြီးကအပြင်းတက်ပြန်ပို့အထိမှလည်းကြောက်တယ်ဒီကောင်ရန်ပြီးပြေးလိုက်ချင်းပါအပြင်းအားနဲ့တခြားကြောက်ကြည့်လို့ကြားလိုက်တော့အင်းပြန်လာတော့အဖေဘုမကူရန်ပြေးနေဘလို့ဘလို့အာအာဘုမကလည်းရိုင်းကနေမှတော့ပြေးရတာနဲ့တိုင်းအပြေတော့တော့အတိုင်းကြောနိုင်ရသူ့လိုမျိုးဝင်ဝါပေါ့နော်။အဲ့တည်းရရရှိလာတဲ့ခါမှာကိုကဖျားဆင်းလာတော့ဖျားအောင်တက်ကလာတော့မနှုတ်ပါအတက်နိုင်တော့ကောင်းတဲ့စကားမှန်ကန်တဲ့စကားဖျားကြိုက်နေတဲ့စကားပဲမှန်အားပြောသိနေဘလို့ပြောတော့ကျွန်မတို့ကအဲ့ဒီလိုမျိုးပုတ်ပုတ်ပေါ့အနေနဲ့ခွန်အားယူပြီးတော့မှဖျားသခင်ရှိမှခွန်အားတောင်းတော့ကျွန်မတို့လုံးဆောင်တဲ့အခါကျတော့ဖျားသခင်ကကျွန်မတို့အားမူပေးတယ်
ထောင်းမတို့ရဲ့လိုအပ်နေတဲ့အရာတွေလည်းဖျားခင်ပေးတယ်ဆိုတာတွေ့ရပါတယ်။ဒါကဘုမကုံမြင့်နိုင်ဆိုတဲ့လူပါတော့သူကလက်ကဖြတ်ပလိုက်ရတယ်ဖြတ်ပြီးတော့ယနေ့သူ့ကိုအယုံကြီးတယ်ပေါ့ဆက်လက်ပြီးတော့သူ့ကိုဟောပြောနေတယ်သူ့နဲ့အပါဝင်ပေါ့နော်နောက်အခါကျတော့သူ့မိသားစုပါပေါ့သူ့ရဲ့အမျိုးသမီးနဲ့သူ့သမီးလေးနှစ်ယောက်ကကျွန်မရှိမှ Sunday School လာတက်တယ်သူ့အပေအမှုဆက်လက်ပြီးတော့ပေါ့နော်ကျွန်မတို့ကဘာချက်ချင်းအခုတရားခုထားဒါတိုင်းနဲ့ပဲရုံးကြည့်သူလုံးလုံးမရဘူးသူ့ရဲ့အသက်ဝင်နေမှာသူတကယ်ဖျားခင်ကိုနဲ့သူနဲ့ဒီမှာဆိုကျွန်တော်တို့ထူတောင်းပေးရုံနဲ့တယ်ရောပြတယ်ဖျားခင်ကောင်းမြတ်တော်မူကြောင့်ထူတောင်းပေးမယ်အဲ့ဒီလိုပေါ့နော်သူ့ကိုပြုစုပြောထားတယ်တယောက်ကတော့ Sunday School ကလေးလေးကဘုရားဘာသာပေါ့နော်ကလေးလေးပေါ့အဲ့ဒီကလေးလေးကကြတော့ဒီကလေးတွေသူဖျားချစ်ဖို့လားတရှင်းနဲ့ပို့ပြီးလေလို့နော်ယေရှုကျွန်တော်ကြီးဒေတနာဆုံးတို့အဲ့ကလေးလေးကဝိညာဉ်တော်ပုဒ်တရားဖြစ်မှာပေါ့ဖျားသခင်ရဲ့တန်ခိုးတော်ဝင်တော့အဲ့ကလေးကလုံးဝမင်းသူ့အမတွေလည်းမတက်အောင်ဘာမှလည်းမတက်အောင်သူ့အိမ်ကသူ့အဖိုးကခြေတော်ပြန်လာတတ်မတော်တာပေါ့နော်ဘုရားပါကတတ်မတော်တာမရဘူးအဲ့ကလေးလေးကသူ့ရဲ့အသိနှလုံးအငြင်းဆုံးလေးပြည်လာသူ့မိလေးဖို့အခုပို့အဖိုးပို့ပေးမှာမပို့ပေးပါအဲ့ကလေးကအဲ့လိုတော့ပါဘုကလေးတွေတန်းအောင်တော့အဖိုးရသူ့နေမကောင်းတာမျိုးလို့အဖိုးရလာမပေါ်နိုင်တဲ့အဲ့အချိန်မျိုးသူ့ရဲ့အမားလေးသူ့ရဲ့လာလာပို့ပြဖျားသခင်တော့ဘယ်လိုတော့ဘောတော့ဖျားသခင်ဘယ်တော့အကြံပြုတော့ချိလာအဲ့ဒီကလေးလေးအဲ့အိမ်မှာဖျားဝတ်ပြုပါဖျားဝတ်ပြုခြင်းကိုလက်ခံတာသူ့မိလေးမွေးနေတော့ကျွန်မကတော့အိမ်မှာဖျားချိဖို့အဲ့ဒီလူအလာပြုဘာလို့လဲဆိုတော့အစကကျွန်မရောင်းဝင်ဖိသတွေးထွေးတဲ့လူအဲ့ဒီလူသတွေးထွေးတဲ့လူတို့တို့လည်းသူ့အိမ်ကပို့ရတယ်သူတို့အင်ချီကဖြတ်သွားတာဟိုဓမ္မကျမသွားမယ်သူပို့ရတယ်ခုနကဓမ္မခွေးရံကြောက်ပါငွေနဲ့ခွေးနဲ့ကြောက်ပါငွေကြောက်တယ်ခွေးကြောက်တယ်ဆရာခဏခဏခွေးခွေးပေါ့နော်ဦးတို့မီးခွေးကြည့်ပေးပါဆိုလေကြားတယ်ကဲ့ကဲ့ကဲ့ပြည့်စုံပါမသိကြအောင်စောက်အဲ့လိုဘလို့လူနေအဲ့ဒီတော့အဲ့ဓမ္မအဲ့ကလေးမျိုးကိုလေးမလည်းဘာလည်းတော့ဘယ်ကအဲ့ကလေးဆုံးဆနေသူမကြည့်တာတင်တော့ခဏလာပတ်ကြမှာအဲ့ကလေးတွေပါတော့အခုမှမလုပ်ဘူးကိုလုံးသူတောင်းတာကိုအောင်းအဲ့ကလေးကအရင်ညောင်းကောင်းတာမမလေးပဲချစ်သေးတယ်သုံးနေခွဲလေးနေပဲချစ်သေးတယ်အခုညနေကောင်းမလို့လည်းရှိတော့သူ့အိမ်ကတော့သူ့ဖျားတော့မတွေ့ဘူးနဲ့အောင်းမလို့လည်းရှိအောင်တော့အာဘယ်လိုပဲလည်းညံ့တော့အမကျမတွေပေါ်တော့ဖြစ်တာအုံးတော့ဘာလို့လေးဖြစ်လာပါလဲပေါ်တော့ငါကခလေးလေးကဖြစ်တာအဲ့ဒါနောက်မှတော့ဘယ်လိုတော့အတိမူကြီးရဲ့အဲ့တော့နိုင်မယ်ပေါ့နော်အခုမြက်ကနေလို့တက်စုတောင်းအဖုံးနာမယ်လေမေးပေါ့နော်ကျွန်တော်အခုလုံးပြီးတော့သူတို့အိမ်ဝင်လို့မရတယ်လေပထမတော့မယုံကြည်တဲ့အိမ်ဝင်လို့မရမမဝင်နေတာဆိုဝင်လို့မရဘူးအဲ့ဒါဒီကလေးအားဖြင့်တနေ့စုပေါ့အားဖြင့်လေဓမ္မပါပြီးတော့တရားစေတနာဟောတယ်ကိုကအပြင်ပိုင်းမှာသူကမှလို့ပေါ့အချိန်ရရင်ရတယ်ပေါ့နော်ဟောတယ်ခကြီးသွားလာရင်လည်းအိမ်ဝင်ကလေးကိုဟောပြောအောင်အဲ့ဒီမှာအခုအဲ့ဒီအခုမြက်ကလက်ခံသူ့အိမ်မှာလာဝေးပြီးပါလာချက်ကိုဝေးပါသူမိလေးနေမကောင်းအသေးသမီးလေးသူမှဒီခြေတော့တစ်ဖက်မှာပါလို့ဒုက္ခနဲ့အဲတန်ကုန်းတောင်ဆင်းရဆင်းရပြောပါလို့ကျွန်မခေါ်လဲပေါ့နော်ကျွန်မလာထူတောင်းဝေးပါပါနဲ့အတိလိုပြောလာပေါ့နော်အဲတော့ဘုရားသခင်မတတ်နိုင်တဲ့အရာပေါ့နော်တကွမှမရှိဘူးဆိုတာကိုကျွန်မတို့တက်တာမှတွေ့ရှိရပါတယ်ဒီနေ့တွေ့တော့လည်းပေါ့နော်ဒီဒီတဲ့မှာမှမွေးဖားတဲ့အမားတွေပေါ့နော်အမားတွေမြမတွေပေါ့ဒီတော့ငယ်ငယ်ငယ်တဲ့လူလည်းရှိမှာပေါ့အဲဒါပေါ့နော်သူ့ရဲ့အတ္တကမှာဘယ်တော့မထူးဆန်းနဲ့မောဘုရားသခင်ရဲ့ family လို့ရဲ့ဓာရဒီမှာဘိုးရဲ့အတွက်ကိုအတ္တကမှာအာဟုတ်ဘာမဟာလို့အပြဖျားခင်ကလုံကောက်ကြတာပါပဲလေမြေကြီးပေါ်မှာရှိတဲ့အာလုံးရဲ့တက်ချင်းရှိတယ်ဒီရောနော်မြင်မသက်ဖြစ်တာကတော့လူတွေကြောက်မှလူတွေကမြင်မသက်ဖြစ်တာကျွန်တော်တို့အာတာတွေကြောက်ကျွန်တော်တို့ရဲ့မမနာတွေကြောက်ကျွန်တော်တို့ရဲ့လူတွေတက်မဲ့မှုတွေကြောက်ကျွန်တော်တို့ကမြင်မသက်ဖြစ်တာနော်မမလို့ဖျားခင်ကကြောက်ကြွလာတယ်လောကမြေမှာအကုန်လုံးလူသားနဲ့အလုံးဝမ်းမြောက်စေမယ်ညီတချင်းကိုပေးပေးနော်ဆရာကတော့ဒီနေ့ဒီသမားမဝေးဖားနေမှမနဲ့ဘာတက်တာမှမဟုတ်တော့ဘူးအရူကအရုံမိသားစုအိမ်တော်အတွက်ပေါ့နော်ငါတို့အတင်းတော်အတွက်ဖျားရှင်ရင်ကိုချစ်တဲ့သမီးများဖြစ်နေပေါ့နော်အောက်ပါတနာတော်ပါငါတို့အားဖြင့်ဘုံတတိအောင်အားဖြင့်ပေါ့နော်ငါတို့ဘလို့တိုးပြီးတော့မှဖျားခင်တို့ရဲ့ဆက်ကပ်ပြီးအစီခံမဲပေါ့နော်ငါတို့အားဖြင့်အချင်းချင်းညီငယ်ချင်းပေါ့နော်ဒီအောင်လည်းပေါ့နော်သူတို့ကမတည်ဘူးပဲဖြစ်ပြီးတော့အစီတော့စိတ်ဖြစ်တဲ့ခါမှာငါတို့ဘလို့ပေါ့နော်ဟိုမြစ်တာပြမယ်ဘလို့ပေါ့နော်ပြောင်းလဲကြောင်းညံ့ညင်းချင်းကိုဖြစ်သေးဖို့ဘလို့ပေါ့နော်ဟိုတက်တဲ့ခံမယ်ပြောင်းပြမယ်ဟောစားပြီးအဲ့ဒီလိုမျိုးပေါ့မြစ်တရှင်းနဲ့ပြေဝသေးဖို့ငါတို့အသက်ရှင်တယ်နောက်တစ်ခါကျတော့ဘုံတော်ထင်ရှားဖို့ရတော့ငါတို့ဘလို့ပေါ့နော်ဖျားခင်တော့ပေးဆက်မယ်သူလည်းပေါ့နော်ဒီနေ့ဝင်နေမှာပေါ့ဖျားခင်ကျွန်မကိုအားယူပြီးတော့နော်ကျွန်တော်တို့ဆက်လက်အသက်ရှင်ရှောင်းလန်းတဲ့အခါမှာဘုရားခင်ကပေးမှာကိုကပေးမှာဖြစ်တယ်ကျွန်တော်တို့ပြစ်တော့တက်တဲ့ခါမှာဆိုတော့အခုပေးထားရဲ့နာရောင်နာပဲကြော်ပါလို့တက်တဲ့ခါမှာဆိုတော့အများကြီးရှိတယ်ပေါ့နော်တက်တဲ့ခါမှာကျွန်တော်အများကြီးတွေ့ကြမှာရအောင်ပေါ့နော်အဲ့ဒီမျိုးတွေပေါ့နော်ရှိပါတယ်လို့တက်တဲ့ခါမှာဆိုတော့ကျွန်တော်တို့အချိန်တွေကဒီတောင်းလဲလည်းမရဘူးပေါ့နော်အများကြီးရှိပါတယ်လို့ဒါကြောင့်အထူးကကျွန်တော်တို့ဘုရားခင်
ကိုချိရင်ဖခင်ရဲ့အကြောင်းကိုပြောပြရမယ်ဒီမှာပေါ့နော်အဲကျွန်တော်ကအပေါ်ရမယ်မဟုတ်ဘူးယုံကြည်သူတွေတမ်းမှာပဲကျွန်တော်ကပြောလာတော့ပြောလို့ရအောင်ဟုတ်လားဟဲ့တကယ်လမ်းလဲဝင်နေဦးနော်ဝင်နေတကယ်လမ်းကျွန်တော်တို့တတ်တကံဟောပြောမှာတော့ဟုတ်အားချိဖို့လိုတယ်အဲ့ခွန်အားတော့ဖခင်ဆင်မပေးတယ်နော်ဖခင်တစ်ခါမှခွန်အားယူပြီးတော့အားလုံးဖခင်ရဲ့တမီးများပေါ့နော်ပါမင်းပြီးသက်သက်ချင်းအားဖြင့်ဘုရားရှင်ရဲ့ဘုန်းတော်ကိုထင်ရှားတည်နေတဲ့မာသမီတရားထူထမ်းဖြစ်ပါလေလို့အနည်းငယ်အဲအွေမြတ်တက်ခံပါတယ်တရားစီတော်ဘုရားသခင်ကနေပြပါ့ကဲအာမင်